ัทมาที่บิดูโลดปัทมาอสิวีโอ้จันโรนัทองสัตตคุณเนจันยุริลามาสัตเดินจิมบาเกบาเนเรจิมบาระคามาสโลชิเนจันโรโอ้เมียรังกอมดีเลกูเบ้ผัวสิเกเมียรังกอมดีเลกูว่าเราคุณะจันโรอูเรจังกอมดีนับวิโรโอ้ลดอคุยกอมดีนั่นละค่ะปิดูมือเสียงก็มีเยนะวิโรสวยกริกก็อามาขันยามยาสิจิก็มีสุบก็มีเลกุพวกสิ่งแบบนั้นไอ้เช่นว่าเราสุดบ่งปัตมาจินปัตมาสิวิมาจันโรเลกุไปสิบาร์เลยดูดีไอ้เจี๋ยสิวิจาระข้าจารอจันโรนั่นละดูเช่นวิโรพวกสิบาร์ดูเช่นพวกสิ่งข้ารอจันโรนั่งงานการเสสังยีคอมดีสุกุลปาระนั่งงานเสสังยีคอมดีโอเราดูดีไอจีนสิวิจิมบาร์ไอจีนสุโรจันโรโอนัทเอาเนี่ยเสด็จคุณเนี่ยจันโรเสด็จมาละง่ายเนี่ยมาจันโรคอมดีโอพอสิบิบาร์อะไรเนี่ยจันโรปิดุลโดนิวเรียปิดุลโดอูเรียดีเทมาสุโรชิเนจันโรว่าสวะพบยาทะเรคอมดีเลกุกูพอสิไหนนี่ทุบยังดูว่าโรชิเนชาคอมดีเอาเลยเชียงใบชาเนี่ยพอสิไหนสูรพบยาทาวาเลยแต่ยังมุโรจันโรนั่งกันกันเสสังยีคอมดีสุระพบเอาละราวะโอ้แต่ก็นะตัวจริงเป็นสวยนะจันโรท้องกูว่าดูแลยากอะซะจันโรพอสิเกเรลดออกมาสุโรชิเอคุณอาคมดีเลียไปสิวะตัวเราท้องว่าคนนั้นเนี่ยลีกุนเนี่ยพอจู่เชียงอุบลยาปอบปอบปอบเอาละได้ปิดลุดออกมาจากอะไรกันเนาะคอมดีอะลีกุมการเราเสรีกุเราชิดนะไอ้ที่มาสุรเชนในงานนั้นก็สั่งยีในปัตติปิสังเฮียร์คอมดีสุรปาลาวะเลยแล้ววุกเกะกามาเราจันโรในงานนั้นก็สั่งยีกิจาริยาเลยบูบิโรโอ้ยเขี้ยสารุเชียงบูบิโรจันโรที่ดูสังเกตอะไรมีอะไรหรอในงานการลดดอกทายมาเว้ยในงานยาเสสัยเนี่ยปฏิเทคอมดีดีพวกจีทาราตุยเอาไว้ดาวจันรู้ดูลดดอกในเนี่ยเนี่ยอะไรเช่นมาจันรู้ที่ดูลดดอกในงานการเสสัยคอมดีสูบรออภัยเว้ยสังเกตเนี่ยพวกจีเข้ามาเราคอมดีเว้ยสังหารูพอสิเรเนียมาเลยจันรู้คอมดีเอจันรู้ดูเองมูพี่อุกุกุทอนสระเอาละแม่สนาเนียตัวจันรู้ดูเองพี่สาวไอ้บาร์เลยนับวิโรจันรู้แต่หน้าบ้านของเราป่าวาร์เลยที่เดิมเชียงมิวตาเชียงบาร์เลยจันรู้เชียงบาร์เลยจันรู้โอ้มูระพอสิเสงารอจันรู้สังเกตการสังเกตพอสิเสงารอจันรู้มีมีมาป่าวตัวตัวเลยนอกจากจันรู้พยายามไปเรื่องพอสิเรียข้าจาระข้าจารอจันรู้มีมีตัวพอสิเกวาร์อะไรอะไรจันรู้ที่มีตัวดิมุกฤษีพอเจ้าก็ลดอะไรก็ยาวสิลาฟิร์นเอาไปมาตัวลดอกุสเลรีกุเลจันรู้ที่ตั้งแต่ก่อนที่มาเที่ยงพอสิเรียข้าจารอมีตัวดิมุกฤษีพอเจ้าก็ดอกสุสุเลยจันรู้ใช่ไหมคอมดีพวกเราพยายามสิแล้วไอ้เรามีไม่เดียวมีแต่เสียเดียวสิวะจันรู้คอมดีด้วยกูที่จะทำมาปีนั้นได้ดาวนี่สิบาร์เลยไอ้เรื่องอะไรเนี่ยงานงานเสสังเกตลงงานมีผู้มีดูดเสียงด้วยกุญแจสองยาผู้ลดรอเช่นเนี่ยนอกจากเรื่องอะไรวิดจ้าวเรื่องงานใหญ่กุญแจนั่นงานว่าเส้นใจเช่นตรงไหนงานใหญ่มัวร้านเนี่ยนี่ก็ว่านี่ใช่เนี่ยงานเช่นยังไม่ว่ามีเสสังเกตอยู่ชิ้นสุดแล้วจันรู้โอ้ที่นี่กุญแจสองยาผู้สิบเปอร์เลยแต่เส้นเนี่ยเบ็ดดีๆท่านาผู้สิมีต้องวิเลสิเลอุรุมยาวเลี้ยราบิโรเปเปียนเปียสิยันเตปยาทันดุสิยาลดูเตปยาพิบัติอุรุคอมดีเนี่ยเราโอดีนังงานใหญ่วุ่นยิ่งฐานันเนี่ยริกาตั้งใจเนี่ยคอมดีพิจารณาจังหวะนังงานใหญ่วุ่นยิ่งฐานันเนี่ยบิโรทุกอย่างทาร์เรจันโร
ဟိုနိုင်ငံရေးဝန်ဌာနနဲ့တက်ဆိုင်တဲ့ဥပဒေတွေပေါ့ဒီဥပဒေတွေကိုကျွန်တော်ကဟိုဒါကိုပြန်ပြီးတော့စစ်ဆေးရတယ်အသေးပြတ်ထားမှုလို့အသေးပြတ်ထားရတယ်ဟိုပယ်ဖြစ်မှုလို့ပယ်ဖြစ်ရတယ်နိုင်ငံငါလွတ်တော်နေနဲ့ပတ်သက်လို့ဒါဆက်ဆံရေးတိုးချဲ့တယ်။နောက်ပြီးတော့အပြန်အလှန်လေးတာတော့ပေါ့။အဲ့ဒါတွေလည်းဆောင်ရွက်ခဲ့ပါတယ်။အဲ့တော့ဒီလွတ်တော်ကာလအတွင်းမှာအခုဒီ၄နှစ်ပြည့်ဆိုတော့၄နှစ်ကာလအတွင်းမှာဒီလွတ်တော်ဥက္ကဋ္ဌကိုယ်တိုင်ဥဆောင်တဲ့သွားတဲ့နိုင်ငံခီးစဉ်ဟို16ခုရှိပါတယ်။16ခုမှာဆိုရင်ဥအနေနဲ့နိုင်ငံတကာဆက်ဆံရေးကော်မတီဥက္ကဋ္ဌနဲ့ခေါင်းတိုင်းမှာပါတယ်အဲ့တော့16ခုမှာခေစဉ်16ခုမှာလွတ်တော်ပေါင်း28ခုကိုလေလာခွင့်ရခဲ့အများအပြားလွတ်တော်တွေသွားတဲ့ခါမှာလွတ်တော်ဖွဲ့စည်းမှုတွေအရမတူလွတ်တော်မှာတွေ့လို့ရှိရင်အဲဟိုလွတ်တော်ကိုယ်စားလှယ်တယောက်ကိုနောက်ကအထောက်အပံ့ပြုဖို့အတွက်သူ့ရဲ့ staff 3-4 ဦးပါရုရှားမှာလည်းရှိတယ်အိန္ဒိယမှာလည်းရှိတယ်ထိုင်းမှာလည်းရှိတယ်ကမ္ဘောဒီးယားမှာလည်းရှိတယ်ဟာလေသူကိုယ်စားလှယ်တယောက်မှာဆိုလို့ရှိရင်တော့ကထောက်ပူထောက်ကူပေးဖို့ဟိုသူတန်းလောက်ဖို့တရားတော့ပြီးတော့ခုနဟိုခုနကွန်ပျူတာနဲ့ပတ်သက်တဲ့ join ကျင်တဲ့လူတရားစသဖြင့်ပေါ့အဲ့လိုမျိုးတွေခွဲဝေထားတာရှိတယ်ဆိုတော့အဲ့ဒါလေးကိုဒီမှာပြန်လေးလာပြီးတော့ဒီမှာကြားရခါကျတော့ကိုလှုပ်နိုင်တယ်လေလှုပ်တော့ပေါ့ပြင်လို့ရတာပြင်တော့ဒါပေမဲ့ဟိုအခုချိန်တရားကတော့လှုပ်တော့ဖွံ့ဖြိုးရေးရမုံငွေတစ်ခုပဲလှုပ်လို့ရတယ်ကျန်တဲ့ခုန staff တွေပါလေလှုပ်လို့မရဘူးနောက်တော့ကတော်တော်လုံညုံရေးဆိုလို့ရှိရင်လွတ်တော်လုံညုံရေးကနေပြီးတော့အဲတော်တော်မှာလုံညုံရေးဖွဲ့အတိအကျတာဝန်ယူပြီးတော့ဆောင်ရွက်နေတာလေးတွေ့ရတယ်ဒါဟာရုရှားမှာလည်းတွေ့ရတယ်အတေးဥမှာလည်းတွေ့ရတယ်ဟာလေဒီစိုးနိုင်ငံတွေကြတဲ့ခါကျတော့ရဲတပ်ဖွဲ့ကတာဝန်ယူလာရှိတယ်ဆိုတော့ဒါလေးတွေလေ့လာနောက်တစ်ခါဒီရွေးကောက်တဲ့မြေပုံစနစ်နောက်တစ်ခါဟိုဒီမှာမရှိတဲ့ဟိုဟိုဌာနတွေပေါ့လေ Ombudsman ဆိုတဲ့ဟာကခုံသမားတွေလူကြီးအဲ့စနစ်မျိုးဆိုဒီမှာမရှိဘူးဆိုတော့တခြားနိုင်ငံတွေမှာရှိတယ်ဆိုကောင်းတာတွေလည်းရှိတယ်ကိုယ်နိုင်ငံနဲ့ kain မှာရှိတယ်အဲ့ဒါတွေလေ့လာရတာပေါ့အဲ့တော့နိုင်ငံကဆက်ဆံရေးကော်မတီနေနေရတော့ဥက္ကဋ္ဌရဲ့လေ့လာမှုဟာမှုသမ ्या ကိုမှတ်တမ်းတင်ပြီးတော့ဒီမှာအားလုံး record ထားပြီးတော့ဆက်ပြီးလေ့လာဖို့အတွက်စာရွက်စာတမ်းအကုန်ယူရတော့ရှားရတော့ပေါ့အခုလောလောဆယ်ကတော့ဟိုဟိုရေးကြီးဆောင်ရွက်နေရတဲ့ကိစ္စတစ်ခုကဟိုပိုင်းနဲ့ပင်တဲ့ကိစ္စပိုင်းနဲ့ပင်တဲ့ဥပဒေဟာဟို1989နှစ်တော့လာမှဒီပြဋ္ဌာန်းတာရှိတယ်။သို့တော်လည်းဒီပိုင်းနဲ့ပင်လေဟိုပိုင်းနဲ့ပင်လေဥပဒေကိုပြင်ဆင်မှုပေါ်လာတယ်။ပေါ်လာတဲ့အခါကျတော့ဟိုစီစစ်လိုက်တဲ့အခါမှာအရေးကြီးဆုံးဥပဒေတစ်ခုတည်းမှာဒီဟာလည်းပါတယ်။အဲ့တော့ပိုင်းနဲ့ပင်လေဥပဒေနဲ့ပတ်သက်လို့ဘယ်လိုစတင်ပြီးတော့ initiate လုပ်ရမှာလေစပြီးတော့ကနဦးဆောင်ရမယ်ဟာကနိုင်ငံရေးဝန်ကြီးဌာနသူကဘာနဲ့ဆက်ပြီးတော့ဆောင်ရမှာဆိုတမ်းတော့ရေးတတ်တော့ဘာလို့ပါလာတယ်နောက်တစ်ခါဟိုရှင်းနေကြုံလို့ဘာလို့ပါလာတယ်ဆိုတော့သူကသူဆက်ပြီးတော့ဆောင်ရကြတယ်ဆောင်ပြီးလို့ရှိရင်ဒီလွတ်တော်ကိုတည်ရမှာဆိုတော့ဒီဥစားကဒီလက်ရှိဥပဒေဟာဟိုအဲ့လက်ရှိအခြေအနေနဲ့မကိုက်တော့ဟိုခင်ဗျားတို့လည်းဒီကြောင်မှာကျွန်တော်တို့ဟိုပိုင်းနဲ့ပင်လယ်နဲ့ပတ်သက်လို့မြန်မာနဲ့ဘင်္ဂလားဒေ့ရှ်နဲ့အဲဟိုတခါတည်းဟိုကျွန်တော်တို့အပြူဇံရုံးတွေကိုရောက်သွားတဲ့ကိစ္စတွေပဲရှိပါတယ်။အဲတော့အဲ့ဒါတွေနဲ့ပတ်သက်လို့ရှိရင်ဒီပိုင်းနဲ့ပင်လယ်ဥပဒေဟာအရေးကြီးဆောင်ရမယ့်ဥပဒေတစ်ခုဖြစ်ပါတယ်။ဂျန်နဲ့ဟာတွေကတော့ခုနတန်တမန်ခွင့်ရေးကိစ္စတို့ဟိုဂျန်နဲ့အခွန်ကောက်ကိစ္စတို့ဘာတို့ဟာဒါတွေကတိတ်ပြီးတော့ဒီလောက်အရေးမကြီးပါဘူး။ခုနဟိုနှုံတာလေးပြင်တာနဲ့အသုံးနှုံးလေးတွေပြင်တာတော့ပါပါအဲ့ဒါလေဘုလိုရစီကတော့အဲ့ဒီဟာအတွက်ကိုဟိုနိုင်ငံရေးဝန်ထမ်းတွေညှိနှိုင်းဆောင်ရတယ်သူတို့လည်းတော်တော်လေးပြီးနေပါပြီမကြခင်ဒီကိုလွတ်တော်တင်နေတော့တိုးတော့လည်းကျွန်တော်တို့ဟိုပွင့်လင်းပြောရမယ်ဆိုလို့ချင်းတခြားနိုင်ငံကြီးတွေမှာရှိတဲ့နိုင်ငံကဆက်ဆံရေးကော်မတီတွေလောက်တော့အဘတို့ကဟိုလုပ်ပိုင်ခွင့်လည်းမရှိသေးဘူး။နောက်ပြီးတော့မလုပ်လည်းမလုပ်နိုင်သေးဘူး။သူတို့အခုလက်ရှိမှာတော့အကုန်လုံးနဲ့ဆက်ဆံမေးလို့ဥမာအပြင်ချစ်ချည်အသင်းတွေဖွဲ့ထားတာ
ချစ်ချည်တဲ့ဆိုရင်အာဆီယံကျန်တဲ့ကိုယ်နိုင်ငံတို့နဲ့ဖွဲ့ထားပြီးချစ်ချည်တဲ့အဲဒီမှာဆိုလို့ရှိရင်ဒီလွှတ်တော်ကိုယ်စားလှယ်အားလုံးပဲဟို10ယောက်စီ10ယောက်စီပါတာနောက်တစ်ခါနောက်ဆွေးနွေးပွဲနိုင်ငံတွေဖြစ်တဲ့ဒေးယုဂျပန်ကိုရီးယားနောက်တစ်ခါအိန္ဒိယဆိုဒီလိုနိုင်ငံတွေနဲ့လည်းချစ်ချည်တဲ့ဖွဲ့ထားတာရှိပါတယ်အဲတော့ချစ်ချည်တဲ့လိုက်အပြာလာဆက်ဆံနေတာရှိတယ်ဥပမာဆိုရင်ဘာလို့နိုင်ငံကဆက်ဆံရေးကော်မတီဆိုလို့ရှိရင်အဲကော်မတီလိုက်ဖိတ်တာရှိတယ်အဲ့ခါကျရင်ဒီကော်မတီလိုက်ပဲ9ယောက်ဖြစ်ဖြစ်6ယောက်ဖြစ်ပေါ့အဲ့လိုတော့လေးလာတာရှိတယ်သူတို့ရှိကလာတဲ့ခါကျလို့ရှိရင်ဆွေးနွေးပြီးတော့ဟိုလုပ်တာလည်းရှိပါတယ်ဒါကတော့ဟိုတယောက်နဲ့တယောက်ရင်းနှီးမှုပေါ့လေနော်အဲ့ဒီ contact လေးယူထားတာကတော့ဟောကျွန်တော်တို့ဒီရုံးကတော့နိုင်ငံငါဆက်ဆံရေးကော်မတီရုံးပေါ့လေပြည်သူ့လွှတ်တော်ဆိုလို့ရှိရင်ရပါတယ်နေပြီးတော့ဆိုလို့ရှိရင်ကျွန်တော်ရောက်လာတာပါကျွန်တော်ဒီမှာတော့ဟိုအချင်းကြီးရုံး staff တွေရှိပါတယ်နောက်ဟို fax number တွေပဲလည်းရှိပါတယ်ဒီ email address လည်းရှိပါတယ်ဒါတွေတော့ဟိုစာနဲ့ဆက်သွယ်လို့ရှိရင်